ရန်ကုန်တို့ခွင်တဲ့ရင်စုံလင်းကရွှေဥစွာတင်များမဲ့တဲ့ရင်ကတော့စမ်းချောင်းမြို့နယ်ကိုထက်ကြီးဖရားရင်စိုးဆက်စိန်လောင်းလူဝဲချင်းမာတဲ့တဲ့ရင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးစမ်းချောင်းမြို့နယ်တီရီခေမာရက်ကွက်ဘာကရာလန်ကိုထက်ကြီးဖရားရင်52ကျင်းမြောက်ဗုဒ္ဓပူဇနီးရောက်ပွဲတော့အောင်ပွဲအထိမ်းအမှတ်အဖြစ်တန်ခါတော်အပါ90အားစိုးဆက်စိန်လောင်းလူပွဲကိုဖေဖော်ဝါရီလ4ရက်မိုးလယ်2နာရီမိနစ်30ကကိုထက်ကြီးဖရားရင်ကျင်းပဆောင်သိရပါတယ်။အခမ်းအနားသို့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်အုပ်ချုပ်ရေးမှူးနယ်ဝန်ထမ်းများမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့မြို့နယ်စီပင်သက်ရောက်အုပ်ချုပ်ရေးမှူးနယ်ဝန်ထမ်းများဌာနဆိုင်ရာဝန်ထမ်းများမြို့နယ်အမျိုးသမီးရှေ့ရာအဖွဲ့ဝင်များမြို့နယ်မိခင်နှင့်ကလေးဆောင်လျှောက်ရေးအဖွဲ့ဝင်များအလူရှင်မိသားစုများကိုဘကအဖွဲ့နှင့်ဝန်ထမ်းများဘာသာရေးအသင်းအဖွဲ့မှပုဂ္ဂိုလ်များတက်ရောက်ပြီးစွန့်စံစိန်နှောင်းလူကြကြောင်းသိရပါသည်ဒီသတင်းကိုတော့နီလာဆိုကပေးပို့ထားရပဲဖြစ်ပါရဲ့ရှင်ဆလတ်တင်များမဲ့တဲ့တင်ကတော့တကုံးမြစ်တဲ့တောင်ပိုင်းမြို့နယ်အတူလာအောင်စေယုံဥဖိုလာဖရာစေတီတော်တွင်ထမင်းနယ်ထိုးပွဲကျင်းပတဲ့တင်ဖြစ်ပါသည်ရန်ကုန်တိုင်းဒေသကြီးတကုံမြစ်တဲ့တောင်ပိုင်းမြို့နယ်အမှန်53ရပ်ကွက်ရှိစံတော်ရှင်စုတောင်းမြစ်အတူလာအောင်စေယုံဥဖိုလာဖရာစေတီတော်မြတ်ကြီးဗုဒ္ဓဘုရားစနေရပွဲတော်တွင်စေတီတော်ကိုဘကအဖွဲ့နှင့်ခုနှစ်သာသမီများကစုပေါင်းကဖေဖော်ဝါရီလ4ရက်နေ့နက်ပိုင်းကမြန်မာရွေထမင်းနယ်ထိုးပွဲကျင်းပကြောင်းသိရပါသည်ရှေးဦးစွာနနက်9နာရီခွဲတွင်မြို့နယ်တန်ခါနယကဥက္ကဋ္ဌဗတ္တနာကိနဝင်သာအမှုပြုသောတန်ခါတော်ရှေးသူမြများကဗုဒ္ဓဘိတိကအနေကစားတည်ခြင်းငါးပါးသီလပေးခြင်းပိယိတရားတော်များရွတ်ဖတ်တရေဆဲခြင်းတရားတော်များဟောကြားပေးခြင်းများဆောင်ရွက်တော်မူကြပြီးစေတီတော်ကိုဘကဥက္ကဋ္ဌဦးအောင်ကြည်နှင့်အဖွဲ့ဝင်များကမြတ်စွာဘုရားအမှုပြုသောယဟန်နာများပိတ်ဖိတ်ထားတဲ့တန်ခါတော်ရှေးသူမြများကိုထမင်းနှင့်နဝကံမှအလူတော်ငွေများဆက်ကပ်လူရန်ကလူရမှုအစုစုတို့အတွက်ရေဆဲသောချတရားတော်နာယူကြကြောင်းသိရပါတယ်ဒီသတင်းကိုတော့တန်တန်အေကပေးပို့ထားရပဲဖြစ်ပါရဲ့ရှင်နောက်ဆုံးနေဆက်မဲ့သတင်းကတော့ပြန်ကြိုင်းနေပြည်သူဆက်ဆိုင်ဦးစီးဌာနထက်စစ်ရှင်းလင်းပွဲကျင်းပတဲ့သတင်းဖြစ်ပါတယ်ပြန်ကြိုင်းနေပြည်သူဆက်ဆိုင်ဦးစီးဌာနရဲ့32ကျိန်းမြောက်နှစ်ပတ်လည်နေ့အထိအမှတ်လုပ်ငန်းညှိနှိုင်းအစီအဝေးထက်စစ်ရှင်းလင်းပွဲအခမ်းအနားကိုဖေဖော်ဝါရီလ4ရက်နေ့နက်ပိုင်းကရန်ကုန်မြို့ကျောက်တားမြို့နယ်ပန်ဆိုရန်လက်ရှိပြန်ကြိုင်းနေပြည်သူဆက်ဆိုင်ဦးစီးဌာနရန်ကုန်တိုင်းဒေသကြီးရုံနေကျင်းပကြောင်းသိရပါတယ်အခမ်းအနားတွင်ပြည်ချိုင်းနေပြည်သူဆက်ဆိုင်ဦးစီးဌာနရန်ကုန်တိုင်းဒေသကြီးဦးစီးမှုညွှန်ကြားမှုဦးဆောင်ဝင်ကအဖွဲ့မှစကားပြောကြားပြီးနေပြည်တော်ရင်ကျင်းမပီစီခဲ့တဲ့ဌာနရဲ့32ကျင်းမြောက်နှစ်ပတ်လည်လုပ်ငန်းညှိနှိုင်းအစီအဝေးတွေချမှတ်တဲ့ရှစ်လုပ်ငန်းစဉ်ကိုရအအသေးစိတ်ရှင်းလင်းပြောကြားပါတယ်။ဆက်လက်ပြီးလုပ်ငန်းညှိနှိုင်းအစီအဝေးတွေညွှန်ကြားမှုချုပ်ပြောကြားခဲ့တဲ့အမစကားကောက်နှုတ်ချက်များအားဒုတိယညွှန်ကြားမှုဒေါ်ရှိရီလင်းကရှင်းလင်းပြောကြားပါတယ်။အဲ့ဒီနောက်ပြည်ချိုင်းနေပြည်သူဆက်ဆိုင်ဦးစီးဌာနရဲ့32နှစ်မြောက်နှစ်ပတ်လည်နေ့အထိမ်းအမှတ်အခမ်းအနားတွင်ရန်ကုန်တိုင်းဒေသကြီးမှခွန်ပြုစုရရှိသောဝန်ထမ်းများရဲ့အမည်စရင်းကိုဖတ်ကြားကြေညာပြီးဌာနရဲ့32နှစ်မြောက်နှစ်ပတ်လည်လုပ်ငန်းညှိနှိုင်းအစီအဝေးဆုံးဖြတ်ချက်များရန်ကုန်တိုင်းဒေသကြီးအတွင်းရှေ့ဆက်လှုပ်ဆောင်သွားမယ့်လုပ်ငန်းစဉ်များကိုတိုင်းဒေသကြီးဦးစီးမှုကရှင်းလင်းဆွေးနွေးပါတယ်အဲ့ဒီနောက်ပြည်သူဝင်တဲ့ဆိုင်ရာဂုံထူဆောင်တစ်စိရရှိခဲ့ကြသူများအားတာဝန်ရှိသူများကအတိအသေးပေးရချီးမြှင့်ကြပြီး2022ခုနှစ်အတွင်းလုံငယ်စကားဝိုင်းများအများဆုံးဆောင်ရွက်နိုင်တဲ့မြောက်ပိုင်းခရိုင်ရုံးအားဂုံပြုစုငွေများပေးရချီးမြှင့်ကြောင်းသတင်းရရှိပါရစေ။ဒီသတင်းကိုတော့နိုင်လင်းအောင်ကပေးပို့ထားရပဲဖြစ်ပါရဲ့ရှင်။